去比较面不好的浪，但没走起老路木鸡巴巴。ไปไหนอ่ะน่ะ
Allah. ကျွန်တော်လည်းလက်ရှိအခြေအနေမှာလောက်ထားတာကကျောင်းပေါင်း6ကျောင်းလောက်ရှိတယ်။အော်လူငယ်တွေပုံပြီးတက်ကြွလာအောင်ကျွန်တော်ပုံပြီးစုစုစုစည်းလာအောင်နော်ပြီးရင်ကျွန်တော်တို့ကရင်ဒီလိုပြောလိုက်အားလုံးတွေ့တဲ့တားတဲ့ခုနာပြောတဲ့ပတ်ပေါင်းစွမ်းနေငါတို့လဲပါဝင်နေတယ်ဆိုတဲ့ဟာလေးကိုပြချင်တဲ့ရည်ရွယ်ချက်နဲ့ဒီပွဲကိုကျွန်တော်တို့စီစဉ်ကျက်ပတ်တာဖြစ်ပါတယ်ဗောနော်။ဒါကျွန်တ
ုံရင်နော်ကို့မျိုးသားချင်းချင်းကို့ထနိုင်ရဝန်ထားဖို့အတွက်နော်ကျွန်တော်တို့အတွဲရှိတဲ့ခြေပြချင်းဖြစ်တယ်လို့ကျွန်တော်ရှင်းပြချင်ပါတယ်နော်အားလုံး
ဖက်ဆူလဲဟဲ့ဒီကသူအလောလက်ခုပ်တီးချိုဆွပေးပါချန်ပီယံဒုံးစစ်ဖြစ်ပါတယ်ဆက်လက်ပြီးအပိတ်ကျွတ်တေစကားပြောကြားပြဖို့ရတဲ့